နမတူမြို့နယ်မှာ PSLF TNA အုပ်ချုပ်ရေးဌာနကရှောင်းတခင်ဝင်ရောက်စစ်ဆေးရာမွေးစေဝါသုံးဆွဲထားသူ2ဦးကိုဖမ်းဆီးရမိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါ။တောင်ပြည်နယ်တက်မှလေးစစ်ဒေသလာရှိုးနယ်မန်ဆန်လက်မှတ်ကြီးပေါ်မှာရှိတဲ့နားဆိုင်ကြီးရွာမှာ PSLF TNA အုပ်ချုပ်ရေးဌာနကဥဆောင်ပြီးတော့ရှောင်းတခင်စစ်ဆေးရာရမမွေးရစေသုံးဆွဲပြီးပြန်လာတဲ့အမျိုးသား2ဦးကိုဖမ်းဆီးထိန်သိမ်းရမိခဲ့ပါတယ်။ဖေဖော်ဝါရီလ21ရက်နေ့မနေ့9နာရီကနေ10နာရီအထိစစ်ဆင်မှုတွေပြုလုပ်ခဲ့ပြီးတော့လာရှိုးမြို့ကနေပြန်လာတဲ့အမျိုးသားနှစ်ဦးကိုစစ်စစ်ကြည့်ရကနေမွေးစေဝါသုံးဆွဲတဲ့လက္ခဏာပြနေတာကြောင့်သူတို့နှစ်ဦးကလည်းရမမွေးစေဝါသုံးဆွဲခဲ့တယ်လို့ဝန်ခံထွက်ဆိုခဲ့ပါတယ်။ဖန်စီတင်းတင်းခံထားရတဲ့အမျိုးသားနှစ်ဦးဟာဦးအောင်ကျော်အသက်26နှစ်နဲ့ဦးအဘုအသက်33နှစ်တို့ပဲဖြစ်ကြပါတယ်။၎င်းတို့နှစ်ဦးစလုံးကလုံတော့ကြေးရွာမှာနေထိုင်ကြတဲ့သူတွေဖြစ်ပါတယ်။မွေးစေဝါသုံးဆွဲထားတဲ့သူတို့နှစ်ဦးကို PSLF TNA ချက်မှတ်ထားတဲ့ဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမှာဖြစ်ပါတယ်။နမတူမျိုးနယ်ထဲမှာမွေးစေဝါသုံးဆွဲသူမွေးစေဝါအယောင်ဝယ်ဖောက်ကားသူမရှိဖို့နဲ့တနည်းနဲ့တနည်းမွေးစေဝါရောကြသွားဖို့အတွက်ယခုလိုစစ်ဆေးရခြင်းဖြစ်တယ်လို့သိရပါတယ်။ PSLF TNA အုပ်ချုပ်ရေးဌာနကနမတူမျိုးနယ်အတွင်းဒီလိုရှောင်းတခင်ဝင်ရောက်စစ်ဆေးမှုဟာယခုနှစ်2023ခုနှစ်အတွင်းပထမဆုံးအကြိမ်ပြန်လည်ဝင်ရောက်စစ်ဆေးခြင်းဖြစ်ပြီးတော့ရှေ့ဆက်ပြီးတော့လည်းထပ်မံစစ်ဆေးမှုတွေပြုလုပ်သွားမှာဖြစ်ပါတယ်။